င်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီနေ့ဇူလိုင်လ23ရက်နေ့အတွက်သတင်းစာဘောက First Year Season ကိုတော့ကျွန်တော်အကာနဲ့ကျွန်တော်ရန်စိုးကထပ်ပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့သတင်းထုတ်လေးလေးလောက်ပါအောင်ခင်ဗျာဟုတ်ကဲ့ဒီနေ့ကတော့ကျွန်တော်တို့ဒီနေ့ထွက်လာတဲ့သတင်းစာတွေချာနယ်တွေရဲ့မျက်နှာဖုံးအလုံးနီးပါးမှာတင်ထားတာကတော့မနေ့ကတော့မန္တလေးတိုင်းဒေသကြီးသင်းကြီးမြို့နယ်ရဲစခန်းရှိမှာလူစုလူဝေးဖြစ်သွားတဲ့သတင်းကိုပဲအများဆုံးတင်ထားကြတာရှိပါတယ်ဒီကိစ္စကတော့ဒါပသိမ်ကြီးမြို့နယ်တွေကကျွန်တော်ဒါဒဟတ်တော်ကျေးရွာအုပ်စုတရကိုင်းကျေးရွာပေါ့နော်အဲ့ဒီကျေးရွာမှာကျွန်တော်တို့ဒီ alpha ဘီလက်မြေစက်ရုံစီမံကိန်းအတွက်ပေါ့နော်ကျေးရွာချင်းဆက်လမ်းပေါ့ဗျာအဲ့ဒီလမ်းကိုကျွန်တော်လမ်းတိုးချဲ့ဖို့ဒီကွန်ကရစ်လမ်းခင်းဖို့အတွက်လုပ်တာအဲ့ဒီမှာဒေသခံအမျိုးသမီးတူပေါ့နော်ဒီမှာတော့အသက်50အရွယ်အမျိုးသမီးတူလို့တော့သူတို့ကမှရေးထားပါတယ်ဗျာဒီအမျိုးသမီးကသူ့အရှိချံဝင်ရောချက်စီရောခတ်တဲ့အခါကျတော့ဒါကလမ်းဥပဒေနဲ့ညှိတယ်ပေါ့ဗျာလမ်းဥပဒေနဲ့ညှိတယ်ဆိုပြီးတော့ဒါသက်ဆိုင်ရာကမနေ့ကမနက်ပိုင်းမှာဖမ်းဆီးတယ်ဖမ်းဆီးသွားတဲ့ပတ်သက်ပြီးတော့ကျွန်တော်ဒေသခံဒီ50ဝန်းကျင်ပေါ့ဗျာဒေသခံ50ဝန်းကျင်ဒီမှာတော့အများအဖြစ်မှာတော့50လို့တင်ထားကြပါတယ်50ဝန်းကျင်ကစကန်ရှိမှာသွားပြီးတော့ဒါတော့ဟိုသူစုလူဝင်းနဲ့ပြန်ပြီးတော့ထုတ်ပေးဖို့အတွက်ဒါပြတော့ဒါသူ့အရေးယူတာတော့ကျွန်တော်တို့ဒီကျစ်လက်လမ်းဝန်းစည်းဌာနကဒါသူ့အရေးယူတာပေါ့နော်ဥပဒေပုံမှန်20နှစ်နဲ့ဒါလန္ဒရာဥပဒေပေါ့ဟုတ်ကဲ့ပါခင်ဗျာဒါနဲ့အရေးယူတာပေါ့ဟုတ်ကဲ့ဒီပုံမှန်လည်းကိုရနိုင်ဒါဒီအမကမရတဲ့ပုံမှန်ဗျာဟုတ်ကဲ့ဗျာအဲ့ဒါကြောင့်မို့လို့လေဒါတောင်းဆိုမှုတွေဖြစ်သွားတယ်ညနေပိုင်းမှာမှကျွန်တော်တို့ဒါလူစုပြန်ကွဲသွားတယ်ပေါ့ဗျာဟုတ်ကဲ့ပါဒါတို့မြန်မာတင်လာတာပေါ့ဒီတရေဟုတ်ပါတယ်ခင်ဗျာဒါတော့ထူးခြားသတင်းအနေနဲ့တော့ဒါပဲပြောအောင်ပါပေါ့ဗျာနော်ဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်တို့သိတဲ့အတိုင်းပါပဲဗျာပြီးခဲ့တဲ့တရက်နှစ်ရက်ကမှပြန်ပြီးတော့လှုပ်လှုပ်ခက်ခက်လေးဖြစ်လာတာကတော့ကျွန်တော်တို့မဘာသာအမိပြောင်းဓမ္မဗုဒ္ဓဓမ္မပရာဟိတဖောင်ဒေးရှင်းပေါ့နော်ဒါအဲ့ဒါနဲ့ပတ်သက်တဲ့သတင်းလေးပါခင်ဗျာဒါကျွန်တော်ပြီးခဲ့တဲ့နှစ်ရက်လောက်ကပဲဒီအဖွဲ့အစည်းကိုဒါတရက်တရားဝင်မဟုတ်ဘူးဒါဖြတ်သိမ်းပေးဖို့ဆိုတဲ့ဟာမျိုးကိုဒါမဟာနာကနေပြီးတော့48ပါးစုံကြီးအစည်းအဝေးကဆုံးဖြတ်ခဲ့တယ်ပေါ့နော်တရားမဝင်အဖွဲ့အစည်းဖြစ်ပါတယ်ဆိုပြီးတော့ဆုံးဖြတ်ခဲ့တယ်အဒါနဲ့ပတ်သက်ပြီးတော့ပဲဒါဗုဒ္ဓဓမ္မပရာဟိတဖောင်ဒေးရှင်းဘဟုကနေပြီးတော့ဒါမနေ့ကပေါ့ဗျာဇူလိုင်လ22ရက်နေ့ကသူတို့ကပြန်တုံ့ပြန်လိုက်တာကြတော့သူတို့ကတရားဝင်အဖွဲ့အစည်းဖြစ်ပါတယ်ဆိုပြီးတော့ဒါမျိုးပြန်ပြီးတော့တုံ့ပြန်လိုက်တာရှိပါတယ်ဗျတရေရှိကိုလည်းကျွန်တော်ထပ်ပြီးတော့ပြောပြပါအောင်ခင်ဗျာဒါလေးကတော့ကျွန်တော်မျိုးဖုံးနေနဲ့ထူးထူးခြားခြားပေါ့နော်ဒါလည်းကျွန်တော်ဒီနေ့ထွက်လာတဲ့သတင်းစာတွေတော်များမှာပါပါလေဗျာနော်ဟုတ်ကဲ့ပါခင်ဗျာနောက်တစ်ခုကတော့ကျွန်တော်တို့မြန်မာနိုင်ငံမှာနှစ်စဉ်တစ်တိုင်းမိုးရင်းကာလဖြစ်နေကြရေပေးပေါ့ဗျာဒါဒီနှစ်ကတော့အခုဒီတော်တော်များများမှာလည်းဟိုရေချင်းနေပါပြီဟုတ်ကဲ့အခုကကျွန်တော်တင်းလိုက်တိုင်းအခုဆိုကင်းပြီနဲ့လိုင်းဘွက်တော့ပါလာပြီကင်းပြီနဲ့လိုင်းဘွက်ဆိုလို့ရှိရင်လိုင်းဘွက်တစ်မျိုးလုံးရဲတဲ့ကျွန်တော်တို့90ရာခိုင်နှုန်း90ရာခိုင်နှုန်းတော့ဒါရှိကြီးနေတာဗျာနော်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့လူကြီးရစုစုပေါင်း669ဦးရှိပြီးတော့ကယ်ဆယ်စခန်း9ခုကိုပြောင်းရွှေ့နေထိုင်နေရပါတယ်သူတို့တော့ဒါပြင်းနေအစိုးရအဖွဲ့ပေါ့နော်ကျွန်တော်တို့ဝင်းကျုပ်ဦးဆောင်တဲ့အစိုးရအဖွဲ့ကကုညီထောက်ပံ့တာတွေလုပ်ပေးနေပါတယ်ခင်ဗျဒါပေမဲ့လည်းဆက်ပြီးတော့ကျွန်တော်တို့ဒီတည့်တဲ့အတိုင်းပါပဲဗျရှေးမကြမချင်းရောရေကြသွားရင်ရောအကူအညီတွေကဆက်ပြီးတော့ဆက်ပြီးလိုအပ်နေပါခင်ဗျလိုအပ်နေမှာပါဒါကတော့ကျွန်တော်တို့ဒီကုညီကေစီတွေနဲ့ပတ်သက်လို့ဒီသွားပြီးတော့ကုညီချင်တဲ့သူတွေလည်းသိအောင်လို့ကျွန်တော်ဒါလေးကိုဆက်ပြီးတော့ဖော်ပြပေးတာပါဗျဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ရေကြီးပွားရင်နောက်ဆက်တွဲရတော့ကျွန်တော်တို့ဒီဝင်းကျုပ်ကျောင်းရောယောဂလည်းဟုတ်ပါတယ်ဗျကျမ်းမကြီးချင်းနေပါလေပေါ့နော်ဟုတ်ကဲ့ဟုတ်ပါကိုကြီးကျွန်တော်ဒါဆိုကိုရနိုင်ဒီနေ့အတွက်အဲဒါအဘောပါဗျာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဘောတော့ကိုယ်ကျွန်တော် the voice ကရွေးထားခဲ့မှာ the voice စာမျက်နှာမှာဒီလိမ့်မှာပါတာပေါ့နော်ဒါကကျွန်မစီးပွားရေးစိုးရိမ်မဲ့မကြော်စီလို့တဲ့ဒါတော့တချို့ချိန်မှာကျွန်တော်တို့ကုန်စင်းတို့မြတ်တက်တာတွေရောကျွန်တော်တို့ဒီဒေါ်လာဈေးအညွန်ကိန်းတက်နေတာတွေရောဒါကိုတို့ကဒီအဲဒါထုတ်ပြန်တာပေါ့နော်ဒါကလက်ရှိမြန်မာနိုင်ငံရေးဒါစီးပွားရေးအခြေအနေကပတ်သက်ပြီးရောမီဒီယာအသီးသီးမှာနေပြီးတော့ shoot out အမျိုးမျိုးနဲ့လက်တလောဝေဖန်ပြောဆိုမှုများသတင်းများကိုချုပ်ကြည့်လို့ရှိရင်အခြေအနေမကောင်းတဲ့အဖြစ်ထွက်လာပါတယ်တဲ့ဒီမှာပြီးတော့ရေးထားတာကတော့ဒီမှာအခြေခံကုန်စားသုံးကုန်စင်းတို့များအပါအဝင်ထွေထွေကုန်စီစင်းတို့များတရရိတ်ကြီးမြင့်လာခြင်းဝန်ထမ်းများ၏လစာရိတ်ခါများကြီးမြင့်သောကုန်စင်းလုံးများနှင့်ကြော်ညင်မှုမရှိခြင်းမြန်မာကျပ်ငွေတန်ဖိုးအထူးကျဆင်းလာခြင်းဒါမှမဟုတ်ဒေါ်လာငွေနှုန်းမြန်မာလာခြင်းပြည်တွင်းပြည်ပကြီးမြင့်မှုများလဲပတ်နေတဲ့စက်ကုန်များအလုံးုံတချို့နှင့်ဝန်ဆောင်မှုလုပ်ငန်းတချို့ဇနားပိတ်သိမ်းခြင်းများသာဆသောထင်သာမြင်သာမှုရှိတဲ့အခြေအနေများကိုကြည့်ရင်မြန်မာစီးပွားရေးကျဆင်းနေမှုသုံးသပ်နေကြခြင်းဖြစ်ပါတယ်တဲ့ဒါဒီအခြေအနေမှာစိုးရအဖွဲ့ကနေပြီးတော့စီးပွားရေးနဲ့ဆက်ဆက်တဲ့ဝန်ကြီးဌာနတချို့မြန်မာကျပ်ငွေတန်ဖိုးကော်မရှင်ဥက္ကဋ္ဌအပါအဝင်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကဲ့သို့စီးပွားရေးတီအိုတွေများနဲ့ဘောကဗေဒအခြေခံတဘောတဘောများကိုချစ်ချင်းမြင့်နားမလဲသူတို့ပါတဲ့ဒါမြမစီးပွားရေးခြားစင်းနေခြင်းကိုမသိသည့်သဘောမှတ်ချက်စကားများပြောဆိုနေကြခြင်းမှာထူးကြပါတယ်တဲ့ထို့စင်ကမြမစီးပွားရေးကိုငွေမဲများအများစုပိုက်ထားတဲ့ခရိုနီစီးပွားရေးလုပ်ငန်းရှင်တချို့ပါဝင်အပါအဝင်နဲ့မွေးရေးဆေးဝါးတွယ်ဝရရှိသောဝင်ငွေများနဲ့ပြပချင်းဝင်များသာကြားကန်တိဆောက်နေရတဲ့နိုင်ငံတော်ရဲ့ဒဏ္ဍာရီဥစ္စာများအာဏာရှင်တချို့နဲ့ချိတ်ဆက်ထားတဲ့တွင်ယူထားတယ်မှာရှိနေပါတယ်တဲ့နိုင်ငံတကာမြမစီးပွားရေးလေးတာသုံးသပ်သူများကထောက်ပြခဲ့ပူပါတယ်တဲ့ပြီးတော့ဒီမှာဆက်ပြောထားတာတော့လက်ရှိအစိုးရမှာတဲ့ရခိုင်အစိုးရတက်ထက်ကကျွေးမိများပြန်ဆင်းရမယ့်ကာလဖြစ်နေခြင်းလူမဲ့နေရာမှာဖြစ်သောစီးပွားရေးဆိုင်ရာဝန်ကြီးများတာဝန်ခံမှုများနဲ့နောက်ဆက်တွဲစီးပွားရေးမှုတွေပြဿနာများရှင်းလင်းမှုမရှိခြင်းဒါအမေရိကန်ဒေါ်လာနဲ့စင်ကာပူဒေါ်လာဈေးများတနည်းအားဖြင့်တဟုန်တို့မြင့်တက်နေခြင်းတို့ကြောင့်လုပ်ငန်းအများစု
ချိန်ဆတုံဆိုင်သွားခြင်းတချို့ပိတ်သိမ်းသွားခြင်းဖြစ်ပါတယ်တဲ့လက်ရှိဒေါ်လာဈေးမြင့်တက်နေကြုံကြခင်တက်မတော်အစိုးရလက်ထက်ကုန်သွယ်ရေးကောင်စီကထိန်းချုပ်ခဲ့တဲ့ဤတိုင်းသွင်းကုန်များကိုအမျိုးအစားတန်ဖိုးလိုက်ဒါအယိုးအသားခွဲခြား၍ဒါကန့်သက်ခြင်းမျိုးဒေါ်လာဈေးချစီသွားရန်ရေတိုကူစားခြင်းအပြင်အခြားသောရေတိုရေရှည်နီးလန်းများကိုအလင်းအမြန်ကြံစချက်ချင်းတုတ်ပြန်ဆောင်ရွက်ခြင်းမရှိတော့ကမြန်မာစီးပွားရေးစိုးရိမ်မဲ့ကျော်လွန်သွားပြီးတော့ထိမ့်မြတ်သိမ့်မြတ်ဖြစ်သွားနိုင်မှာကြောင်းဆိုပြီးတော့ဒါကတော့ဒါအဲ့ဒါတော့ပြထားပါတော့ဒါကကိုကပြောရတဲ့အတိုင်းပဲလက်ရှိကျွန်တော်တို့တာဝန်ယူနေတဲ့နိုင်ငံတကာလည်းဘွဲတွေပေးထားတဲ့ကျွန်တော်တို့ဝန်ကြီးချုပ်တို့လိုလိုမျိုးပြီးတော့ကျွန်တော်လက်ရှိကော်မရှင်ဥက္ကဋ္ဌတို့လိုမျိုးကဒါဒီလိုတွေစီးပွားရေးတုတ်တက်နေလို့ပြောတဲ့ဟာကတော့ဒါဒီမှာအဲ့ဒါရဲ့တုံးသက်ချက်လေဆိုရင်တော့တကယ်တော့လွဲနေရပါဘူးကိုရနိုင်ဆုံးပဲကျွန်တော်တို့သတင်းလေးပြန်ဆက်လိုက်ကြမယ်ဗျာနော်သတင်းကတော့ကျွန်တော်တို့ဒါမဟာနာနဲ့ပတ်သက်တာလေးပဲပေါ့ဗျာမဟာနာရဲ့မဟာနာနဲ့ဓမ္မပရာဟိတဖောင်ဒေးရှင်းဒါနဲ့ပတ်သက်တဲ့သတင်းလေးတွေကိုကျွန်တော်ပြန်ပြီးတော့ဖတ်လိုက်ပါမယ်ဗျ။ဒါအခုကျွန်တော်ရွေးထားတာကတော့70ရဲ့မျက်နှာဖုံးနဲ့စာမျက်နှာနှစ်မှာဖော်ပြထားပါတယ်။မဟာနာညွှန်ကြားချက်နဲ့ပတ်သက်ပြီးတော့တဲ့ဒါဓမ္မပရာဟိတဖောင်ဒေးရှင်းအဖွဲ့ဝင်တွေကသဘောထားတောင်းခံထားတဲ့ဖောင်ဒေးရှင်းဆိုင်ပုတ်မဖြုတ်ပေးလို့ဟုထုတ်ပြန်ဆိုပြီးတော့ရေးထားပါတယ်ဗျ။ဒါကတော့မဟာနာရဲ့ညွှန်ကြားချက်နဲ့ပေါ့နော်ညွှန်ကြားချက်နဲ့ပတ်သက်ပြီးတော့မြို့ပသာသာသနာစောက်ရှောက်ရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်ဖို့တင့်မတင့်သဘောထားတောင်းခံနေတယ်ဆိုပြီးတော့ဒီဖောင်ဒေးရှင်းဘဟုရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာအရှင်သောဘာကကမိန့်ကြားပါတယ်ဆိုပြီးတော့ရေးထားပါတယ်ဗျ။ဟုတ်ကဲ့ကိုရန်နယ်ဆောင်ရဲ့ဒီဖြစ်စဉ်ကတော့ကျွန်တော်ခုနကမျက်နှာဖုံးသတင်းမှာတော့ပြောသွားသလိုပဲဇူလိုင်လ20ရက်နေ့တုန်းကဒီနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့48ပါးစုံကြီးအစည်းအဝေးမှာဒီဖောင်ဒေးရှင်းနဲ့ပတ်သက်ပြီးတော့ဒါတရားမဝင်အဖွဲ့အစည်းဖြစ်တဲ့အတွက်ပေါ့နော်ဒါဘာအမှုကိစ္စကိုမှမလုပ်ဖို့နဲ့ဆိုင်းပုတ်တွေကို45ရက်အတွင်းဒါဖြုတ်သိမ်းပေးဖို့ဆိုပြီးတော့ဒါကိုသူတို့တင်ကြီးတင်ညွတ်ထဲဆုံးဖြတ်ခဲ့တာပါ။ဒါပေမဲ့ဒီဒါတွေနဲ့ပတ်သက်ပြီးတော့တဲ့ဒါသူတို့ကတော့ဓမ္မပရာဟိတအဖွဲ့ဖောင်ဒေးရှင်းကတော့တန်ခါဖွဲ့စည်းဆိုင်ရာဥပဒေတည်စေဥပဒေအရဘဲပြမှုမှညီဆွနာမရှိတဲ့အတွက်ဆိုင်းဘုတ်တွေကိုဖြုတ်သိမ်းလိုခြင်းမရှိကြောင်းဇူလိုင်လ21ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်ဆိုပြီးတော့ဒါဓမ္မဆက်ပြီးတော့ရေးထားပါတယ်ပြီးတော့လည်းဒါပေမဲ့အစစ်စင်သောဖောင်ဒေးရှင်းအဖွဲ့ဝင်တွေရဲ့ဆန္ဒတွေကိုသိနိုင်ဖို့ဒါကျွန်တော်ဒါတိုင်းဒေသကြီးမြို့နယ်ရက်ွက်ကျေးရွာစသဖြင့်အစစ်စင်ရဲ့သဘောထားတွေကိုတောင်းခံထားပါတယ်ဆိုပြီးတော့ခုနကအရှင်ဒေါက်တာအရှင်သောဘာကပေါ့နော်ဒီဆရာတော်ကဆက်ပြီးတော့လည်းမိန့်ကြားထားပါတယ်အခုချိန်ထိကတော့ဒီအကြောင်းပြန်ကြချက်တွေကဆုံးဆုံးလေးမရောက်သေးဘူးပေါ့ဗျာဒါရထားတဲ့ပြန်ကြချက်တွေကတော့တူညီနေတယ်တဲ့ဆိုင်းပုတ်မဖြုတ်နိုင်ဘူးဒီအတိုင်းဆက်လုပ်သွားမယ်ဆိုတာကတူညီနေတယ်ဒါလေးကိုတော့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်ဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ဒီမဟာနာရဲ့ညွှန်ကြားချက်၅ချက်မှာဆိုလို့ရှိရင်တဲ့ဒါညွှန်ကြားချက်ကိုမလိုက်နာလို့ရှိရင်ရဟန်းပုဂ္ဂိုလ်ဖြစ်လို့ရှိရင်တန်ခါအဖွဲ့စည်းဆိုင်ရာဥပဒေ20မြင်းဆောင်90လူပုဂ္ဂိုလ်ဖြစ်ရင်တော့တတ်ဆိုင်ရာတည်စေဥပဒေနဲ့အရေးယူနိုင်တယ်လို့လည်းပါဝင်ပါတယ်တဲ့ဒါပေမဲ့ဖောင်ဒေးရှင်းကတော့ဒီမဟာနာဆုံးဖြတ်ချက်ကြောင့်တန်ခါကွဲပြားမှုတွေဒါအုံကြွစုပူမှုတွေဖြစ်လာရင်တော့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြီးတော့ဒါမဟာနာအဖွဲ့ရဲ့တာဝန်သာဖြစ်တယ်ဆိုပြီးတော့ပြန်လည်တုံ့ပြန်ထားပါတယ်ဗျပြန်ကြားချက်တွေစုံပြီးမှပဲတဲ့အခုလိုသဘောထားထုတ်ပြန်ချက်တွေကြေညာချက်တွေထပ်တွေ့ရမှာပါတဲ့လောလောဆယ်ဘာမှလုပ်ဖို့မရှိသေးပါဘူးဆိုပြီးတော့ဒီလိုမျိုးပြောထားပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျအဲ့ဒါဆိုရင်တော့ဒုတိယသတင်းပေါ်ကိုရန်နေဆောင်ရေးဟုတ်ကဲ့ဟုတ်ကဲ့ကိုဒုတိယသတင်းကတော့ကျွန်တော်တို့ဒါမနေ့ရလဲကျွန်တော်တို့ဖြစ်သွားတဲ့ဒါသတင်းမှလည်းပါပါဘူးနော်ဒါတော့ဆမ်းလာနှစ်မှာပါပါကုန်းเนาะဒါကတော့ဒီတောင်းလောက်မြို့နယ်မှာရှိတဲ့အငှားရမောင်းတစည်းပေါ်မှာအမျိုးသမီးဆီယောင်ဝင်တအူးကိုအငှားရမောင်းပါနှစ်ဦးကရိုက်နှက်ပြီးတော့လက်ဝဲရန်တာနဲ့ငွေများကိုလူယူထုတ်ပြန်ဖြစ်ကြောင်းဆိုလာ22ရက်နေ့ရုံးလိုက်တဲ့ရဲတပ်ဖွဲ့မှအသိရပါတယ်22ရက်နေ့နက်နက်7နာရီခန့်မှာဒါတောင်းလောက်မြို့နယ်4ရက်ကွက်မှာနေရတာ38နှစ်ဒါဝန်ထမ်းလမ်းမကြီးပေါ့ဒါအငှားရမောင်းစောက်နေချင်းပေါ့เนาะဒါ35နှစ်အရွယ်အနဲ့ရောင်တီရှပ်ဒါဝတ်ထားတဲ့အမျိုးသားပေါ့เนาะအငှားရင်ဒါမောင်းပြီးတော့လိုက်မလားလို့ပြောတယ်ပေါ့ဒီမှာတော့ရဲတပ်ကတော့ဒါအငှားရင်ပေါ့35နဲ့ငှားခဲ့ပေါ့เนาะငှားခဲ့ပြီးတော့ဒါပါပြီးတော့ဒါဂျမောင်ကအမျိုးသမားရှိတဲ့ဒါအိမ်တွင်ပစ္စည်းဝင်မှုဆိုပြီးတော့ဝေဆန္ဒလမ်းမကြီး၃ရက်ကွက်အတွင်းသို့ချိုးကွင်းပေါင်းနေပြီးတော့ဒါငွေကြေးဖုန်ကြီးကြောင်းအရှိ73လမ်းအရောက်မှာရင်ရက်ပြီးတော့ဂျင်းတော်ခန်းသို့ကူးလာပြီးတော့ဒီဆရာဝန်ပေါ့ဒေဗစ်ညစ်တယ်ပေါ့ဒေဗစ်ညစ်ပြီးတော့ဒီမှာသူတို့ဒီအလူမီနီယံနဲ့ရိုက်တယ်ပေါ့နော်ရိုက်ပြီးတော့ဒါပတ်စံနေဒါငွေကြေးယူပါဒီမှာရေးထားတော့ကောကြီးဒါနှစ်ဖူးကောင်းမှာဖူးရောက်နိုင်ရရှိခဲ့တင်ကန်ကျုံဆမ်မတ်စင်းအောင်ပါတဲ့စေကူတော်မှုခံဝင်နေပါတယ်၎င်းဝန်ဆင်တာနဲ့ကြောက်စိမ်းလော့ကက်တီပါဆွဲချိုတကုံးစိတ်နကက်တရန်ကန်တော်ရဲလက်ကင်ဖုန်းတစ်လုံးဒါကြက်9000လို့ပေါသွားပါတယ်ဆိုတော့ဒီမှာတော့ရေးရတာပေါ့နော်ဒါရဲထုတ်ပြန်ချက်ပေါ့ဒီဖြစ်စဉ်မှာတော့ဒါရဲစခန်းကိုတိုက်တန်းခဲ့ပြီးတော့တဲ့ဒါသူကပုံမှန်ဒါ394အာ114နဲ့အမှုဖွင့်ဒါအရေးကိုဖမ်းဆီးကြပဲဆောင်ရွက်နေပါတယ်တဲ့လက်ရှိကျွန်တော်သူကဖမ်းဆီးကြမှုတော့မရှိသေးဘူးပေါ့ဒါရဲစခန်မှာတော့တောင်းခလာပါရဲစခန်မှာတော့အမှုဖွင့်လာတာပေါ့တကယ်ဆိုဟုတ်ကဲ့ဖြစ်သွားတဲ့ချိန်ကြီးကလည်းပြမယ်နော်ဘိုင်းပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါ7နာရီမြတ်ဟုတ်ကဲ့ဟုတ်ကဲ့နေခင်းလို့ပြောလို့ရတယ်ကိုဟုတ်ကဲ့ပါခင်ဗျာဒါမနေ့ပိုင်းနေခင်းပေါ့ဗျာဒါအခုမှမုန်းတဲ့ချိန်တော့မရောက်သေးဘူးဗျာအဲ့ချိန်မှဖြစ်တာဗျာဒါကတော့နည်းနည်းတော့ဒါဟိုတရားဥပဒေကိုတရားဥပဒေစိုးမိုးရေးကိုစိန်ခေါ်တာကြီးရတယ်တော့လွန်သွားပြီပြောတော့ပြောကျွန်တော်လက်ရှိအချိန်မှာကျွန်တော်ရေတပ်ဖွဲ့အနေနဲ့လင်းယုံစီမံချက်ပါစီမံချက်ညာကျွန်တော်စီမံချက်တွေလုပ်နေတဲ့ကာလအကြီးဖြစ်သွားတာပါပေါ့အခုဒါလေးကပုံအောင်ထူးကြပါတယ်ကိုရနိုင်ရင်ဒါကျွန်တော်တို့ဒီထွက်လာတဲ့
တဲ့ဒရင်စာတွေအားလုံးဒီဘက်မှာအားလုံးဒီဘက်မှာပါပါတယ်ဗျ။ဟုတ်ကဲ့ဒီကိစ္စရွှေချင်မြို့နယ်ပညာရေးမှုနယ်တဲ့လွတ်တော်မတ်တို့66ခါကြီးနဲ့အပြန်လန်မှုဖွင့်ဆိုပြီးတော့ဒါရေးထားတာပါနော်ဟုတ်ကဲ့ပါဒါလေးကတော့ပဲခူးတိုင်းရွှေချင်မြို့နယ်ပညာရေးမှုနယ်တဲ့တိုင်းဒေသကြီးလွတ်တော်ကိုစလဲတူတို့ဆက်သွယ်ဥပဒေပုံမှာ66ခါကြီးနဲ့အပြန်လန်မှုဖွင့်ထားကြောင်းရွှေချင်မြို့မှာစခန်းမှုကအတည်ပြုပါတယ်ဆိုပြီးတော့ရေးထားပါတယ်ဖြစ်တဲ့ဖြစ်စဉ်ကတော့လွတ်တော်ကိုစလဲပေါ့နော်ဒါတိုင်းဒေသကြီးလွတ်တော်ကိုစလဲဒေါ်လလဝင်းကသူ့ရဲ့ Facebook စာမျက်နှာမှာလာစာဖြတ်ချင်းတည်တဲ့လက်စားချင်းတမျိုးပါပဲဆိုတဲ့စာသားကိုဇူလိုင်လ14ရက်နေ့ကရေးခဲ့ပြီးတော့ဒီစာသားကိုမြို့နယ်ပညာရေးမှူးက screenshot ရိုက်ပြီးတော့စွပ်စွဲမှုကခိုင်မာဖို့လိုတယ်မခိုင်မာပဲစွပ်စွဲမယ်ဆိုရင်အသေးဖြတ်မှုပုံမှန်905နဲ့ဆွဲလို့ရတယ်ဥပဒေပြည်သူတယောက်အတိမတ်ပြည့်ရလားစိန်ခေါ်တယ်နောက်မှမတွန့်သွားနိုင်ဘူးရေးသားခဲ့ကြောင်းဒါဒေါ်လလဝင်းကရှင်းပြပါတယ်ဆိုပြီးတော့ဒီမှာတော့ရေးထားပါတယ်ဒေါ်လလဝင်းကပြောထားတာကတော့ကျမရဲ့ဂုံသိခါကြတယ်ချင်းချောက်တာပါလာတယ်ဥပဒေရဲ့အကောက်အွယ်ကိုယူသိမိထင်လို့သွားဖွင့်တာပါဆိုပြီးတော့သူကဒီလိုမျိုးပြောထားပါတယ်အဲဒေါ်လာလဝင်ရမယ်ဆက်ပြီးတော့ပြောထားတာ तू အမှုဖွင့်တာကဖွင့်လို့ရပါတယ်တဲ့ဒါကသူ့စန္ဒအတိုင်းပဲဥပဒေဆိုတာလူတိုင်းအတွက်အကောက်အွယ်ယူကြတာပဲဒါသူ့လွတ်လပ်ခွင့်ပါဆိုပြီးတော့ရှင်းထားပါတယ်ဒါဘာလို့လဲဆိုတော့ဒီမြို့နယ်ပညာရေးမှုကလည်းဒါပြန်ပြီးတော့လွတ်တော်ကိုယ်စားလှယ်ကိုအမှုပြန်ဖွင့်လာတာလည်းဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကိုယ်တိုင်အမှုဖွင့်ခင်ရပြီးတော့အဲသူကိုယ်တိုင်အမှုဖွင့်ခင်ရပြီးတော့တဲ့ဒါလွတ်တော်ကိုယ်စားလှယ်ကိုလည်းပြန်လဲအမှုဖွင့်လာတော့ရွှေချင်းမြို့နယ်ပညာရေးမှုထံကိုဆက်သွယ်မေးမြန်းပေမဲ့ဆက်သွယ်တော့မရခဲ့ပါဘူးတဲ့ဆိုပြီးတော့ဒီမှာရှင်းထားပါတယ်ဒေါ်လာလောင်ဝင်းကပြောထားတာတော့ကျမကတော့တဲ့ဥပဒေအကာအကွယ်ယူပြီးတော့ဆက်လက်ရင်ဆိုင်သွားမယ်ကျမဘာသာရှင်းတာဘသူ့အမဘယ်ဌာနကိုမှရှင်းညွှန်းပြီးတော့ပြောတာမဟုတ်ဘူးကျမကဘာရဲလို့ပြောတာမဟုတ်ဘူးကျမမြင်တာတွေ့တာကိုပြောလိုက်တာသူ့လည်းပဲရှင်းရတာမဟုတ်ဘူးဆိုပြီးတော့ဒါတော့ဟုတ်ကဲ့ကိုကြီးဒါကတော့လက်ရှိအချိန်မှာ66ကာကြီးကဒါကမကျင်နိုင်ရင်တော့လက်ကင်တို့အဖြစ်သုံးပြုနေတယ်เนี่ยโอ้ปกติก็ขึ้นนะมันมาတော့ဟုတ်တဲ့ဟာတစ်ခုเนี่ยလဲဆွဲကျင်ဆွဲရပဲဖြစ်နေဟုတ်ကဲ့ပါဒါကျွန်တော်တို့အရင်ကတည်းကလည်းအကုန်လုံးကဟို activity တွေကထောက်ပြကြပါတယ်ဒီအစားကိုပုံမှန်900ဆိုတာလဲကျွန်တော်တို့ရှိပြီးသားဟုတ်ကဲ့ပါဗျာဘန်နကုတ်မှာရှိပြီးသားပါဗျာဟုတ်ကဲ့ပါဒါ66ခုကြီးပဲသွားပြီးတော့ဟိုနည်းနည်းစိတ်အခက်မတင်နဲ့ဆက်ဆောက်ရသွားပြီးတော့ဒီညိုးနေတာဒါဟုတ်ကဲ့66ခုကြီးကတော့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကတ်တုန်းလေးနဲ့ပဲပိတ်လိုက်အောင်ကိုရလိုက်ဟုတ်ကဲ့ကတ်တုန်းကတော့ကျွန်တော်စန်တော်ဂျင်းကကြောဖုံးကရွေးထားပြီးမှာစန်တော်ဂျင်းကြောဖုံးကကျွန်တော်တို့ကတ်တုန်းဆရာဆွေသားပေါ့နော်ဒါငင်းငင်းနဲ့ပတ်သက်ပြီးတော့သူကဒါဥပမာပြထားတဲ့ကတ်တုန်းလေးပဲဗျဒီကတ်တုန်းလေးတော့ကျွန်တော်ဗီဗပြည်သူများကြည့်ရှုပြီးတော့ကိုယ်တိုင်ခန်းစားကြည့်ပါအောင်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဒီကတ်တုန်းလေးနဲ့ပဲဒီနေ့ဇူလိုင်လ23ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေ channel တွေကကောင်းတော့ရရာသတင်းတွေကိုထုတ်လုပ်ဖတ်ကြားပေးတဲ့သတင်းစာဘောကဖတ်ဆရာစီစီဒီမှာပြီးဆုံးပြီဖြစ်ပါတယ်ဒီ VIP ကိုအားပေးကြည့်ရှုနေကြအောင်လို့ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ